လုံးမဲမင်္ဂလာပါရှင်။ Oreo Post Myanmar Channel ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့စာရေးဆရာနေရမှုရဲ့ဝါကြီးဇလန်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အင်္ဂါနေ့မှာတမင်တကာမေ့သွားတဲ့ကောင်မလေးကတောက်ကြန်နေ့မှာနောက်တစ်ခါထချင်းနေ။အဲ့ဒီနေ့လဲရောက်မလာဘူး။မောင်ရေဗုဒ္ဓဟူးနေတဲ့ကျုပ်တော်ယူတော်မယ်။တကယ်လာမိနေဖဲနေလဲလို့သွားမေးကောင်လေးတင်းနဲ့တွဲနေလို့ဆွဲပြီးနရင်အုပ်ပစ်လိုက်တယ်။ကျုပ်လဲကရင်ဘော်ကနေဘုတ်ခနဲ့ကြအိမ်မက်ကလန်နိုးလာခဲ့။ညမင်းအစော်ရင်နိုးနေပြီးပြန်အိတ်လို့လည်းမရ။အိတ်တန်းစင်းငှက်တွေကလည်းတစည်းစည်းဖိုက်ထဲမှလည်းတကွီကွီမိနေ၍ထကမျက်မှတ်ကောက်တက်ပြီးရေအိမ်ဝင်ခဲ့သည်။သူရေအင်ကဆင်းတော့ခိုင်းရင်ငန်းကကိုဆိုင်တို့လာပြီးရေအင်ရှိမှစစ်လိုက်တတို့နှင့်ငုတ်တုတ်ထိုင်နေလေသည်ကိုဆိုင်အစောကြီးပါလားအေးကွာညဟိုကောင်တွေမိရအစောကြီးထတုန်နေလို့ကွကျွတ်ကျွတ်ဂွီညောအင်းကဲနောက်မှပြောငါဝင်မှဖြစ်တော့မယ်ကိုဆိုင်စကားဖြတ်ပြီးရေအင်ပေါ်တလှမ်းတဲ့နှင့်ခုန်တက်သွား၏သူသည်မျက်နှာတည်ရန်ရေကန်ဘက်ခြေဦးလှဲ့လိုက်သည်အဲသွားတိုက်စေဟာတည့်ရလေးပဲကွာရပါတယ်နောက်ပြီးသွားတိုက်စေမပါတော့မျက်နှာတည်ခြင်းအဖြစ်ခက်မြန်မြန်ခက်လွယ်လွယ်ပင်ပြီးစေကအခဲနဲ့ပြန်ဝင်၍အနောက်ဘက်ထွက်သောတကားပေါက်ပါစိတ်ပိတ်ခဲ့တော်သည်ဝိုင်းရေဖြို့အော်အေးမင်းတို့နေပြီလားဆိုင်သွားမယ်လေကွာဟုတ်ကိုဆော့ခဏလေးပြဘာလဲမင်းမျက်မှန်ပြောင်းနေပြန်ပြီလားမဟုတ်ဘူးကိုပဲပြုတ်အိုလီမီးပိတ်ခဲ့မလို့သူလှမ်းပြောရင်ပဲပြုတ်ထားသောပောင်းပလက်ကိုဖြုတ်ခါချရလိုက်သည်ထို့နောက်အခန်းထဲမေမေရော်ရော်ဖြစ်နိုင်စရာရှိသည်များကြံမကြံလှဲ့ပဲ့ကြည့်သည်အဲ့ရကတော့ပြန်မှပဲတိမ့်တော်မီသူမြင်နိုင်ဆွဲရှိသလောက်စိတ်ချသွားမှအရှိကန်းတကားဖွင့်ကထွက်လေသည်ကိုစောမင်းဝေဝရဏောင်မှီရဲ့နေရာမှထွက်ခွာလိုက်ပြီးဘလောက်ပြင်ပြင်းမင်းပုံစံထားပါပဲကွာဝါကြီးอ่ะမြမင်းပြုံးရင်အခန်းတကားတော့ခတ်လိုက်သည်ထို့နောက်တော့ရဲခါကြထိုး၍ခေါင်းဝစပင်းကိုလက်နက်ဖက်နှင့်နောက်လန်ထိုးတက်ပြီးမျက်မှန်ကိုပါအနှဲငယ်ပင့်မာ၍စင်းချန်လန်းအတိုင်းကိုစောပြီးမှလိုက်လျှောက်လာခဲ့၏ညဘိုးဆိုင်တို့အုပ်စုဒီဘက်ခန်းထဲတောင်းညက်နေလို့မင်းအိမ်မရပဲဒီမနက်အတော်နှိုးရမယ်မှတ်တာကျွန်တော်အိတ်လို့ရပါတယ်ဟေးကိုစောမင်းဝေမယုံတလို့လှဲ့ကြည့်သဖြင့်မြမင်းကသူတို့ဝိုင်းဖွဲ့တော့ပြီးဆူလောင်နေရတော့အမှန်ပဲအကိုရ။ဒါ ਉਹ ဆူရယ်လို့ကျွန်တော်စိတ်ကလက်ခံလိုက်ရင်အိတ်လို့မရမှသိကြတယ်။ဆူရာ ਉਹ ကျွန်တော်ကသူတို့ဘာသာဆူပွက်နေတာငါနဲ့မဆိုင်ဘူး။ထရန်တစ်ချက်တောင်ချားနေသေးရဲ့လို့ယုံကြည်လိုက်တော့အိတ်လို့ရသွားတယ်။ဟာငါအိတ်လို့မရဘူးဝါကြီးာ။သူတို့အတန်တွေပျောက်သွားတော့နှစ်နာရီကျော်ပြီ။အဲ့ဒီမတိုင်ခင်လေးငါခေါင်းတွေကိုက်လာလို့ဆေးတောက်ရင်ကော်ဖီတစ်ခွက်ဖြော်တောက်လိုက်တယ်။ငါမျက်စိကြောင်မီအိမ်မရတော့ဘူး။ဒါနဲ့ရေးလက်ဆစီစေးကားလေးလက်ဆတက်ရင်မွန်းလင်းပိုင်းမှာတမေးဝင်မေးလိုက်တယ်။ဘာပဲဖြစ်ဖြစ်ဘိုးဆိုင်တို့နည်းနည်းလွန်နေကွာ။ကိုဆိုင်တယောက်တကယ်လွန်မှန်းသည့်တော့လေသူထိုကိစ္စအတွက်စိတ်แท้မရှိသလိုပြုံးယုံတာပြုံးနေလိုက်သည်ကိုစောမင်းဝေအတွက်တော့အတိုင်းထက်ကိုလွန်ပါ रे အခန်းဆယ်ခန်းတိတိရှိသောသူတို့လူပြိုဆောင်မှာဖျားကြောင်းဆောင်ရှိသောအခန်းနှင့်နေ့ညဖျားဝတ်တက်တန်ကြရသောအခန်းမှာကိုစောမင်းဝေနေသောအခန်းသာဖြစ်လေသည်ကိုစောမင်းဝေကဘာသာရေးကန်ရှာမီအတောက်အစာအပျော်ပါကင်သောလူပြိုကြီးပကြီးဆရာတယောက်ဖြစ်သည်ပကြီးကားတကားဈေးကောင်းနှင့်ရောင်းရသည့်အခါတိုင်းဆယ်ရက်တရားစခန်းဝင်တော်သူထို့ပြင်တစ်နှစ်ကို၄-၅ကားလောက်အနည်းဆုံးရောင်းနေရကနေ့စဉ်တရားစခန်း၄-၅ချိန်ဝင်ဖြစ်နေ၍သူဒီလိုကောင်းသောအလုပ်ကိုလုပ်ခြင်းကြောင့်ကောင်းကျိုးခံစားရတာဟုယုံကြည်ကသူကဘာလေးနှစ်သူအဆင်ပြေနေတော်သူဖြစ်သည်ပြတနာကသူကဘာလေးရတ္တိယာနေရာဌာနကပတိယူပဒေတာဝါသောစမဖြစ်ခြင်းမေစာတင်ဆောင်ဤတဆောင်လိုအခန်းဖွဲ့ထားသောသူတို့လူပြိုဆောင်အခန်းဆယ်ခန်းအနက်ကိုစောမင်းဝေကအခန်းနံပါတ်6သူဤအခန်းကအခန်း၄သူနှစ်ကိုစောမင်းဝေချာအခန်းများမှာကိုဆိုင်နေလေသည်ကိုဆိုင်လဲပကြီးဆရာဖြစ်ပြီးကိုစောတင်မာနှင့်အလौဌာနတူကြသည်ပြပအမှုပညာကုမ္ပဏီတစ်ခုမှစပွန်ဆာပေးထားသောမြမအလှကုမ္ပဏီမှသူတို့ရေးဆွဲပြီးသောပကြီးကားများအားတစ်လတစ်ချိန်သွားရောက်အနှံကြရသည်
ထို့တော့ပကြီးကားများအားတလတစ်ချိန်တွားရအနှံချရသည်ထို့တော့ပကြီးကားအရင်ကုမ္ပဏီမှသူတို့တလလိုအပ်သောအသုံးစရိတ်ကိုထုတ်ယူချလေသည်ထို့ကုမ္ပဏီမှတဆင့်စပွန်ဆာပေးရသော Piba Comunido, Bajigamia, Susan Bobby, Piba Baji, a young Piagama, Ting Queen Ajim Pity. The Nayam Chayado, Bajigamia, ne? Mimi, Bajigaga, Penagashi Mini. So wasu, the Nissa, Segayam Yali, Toyang Yadong with them had, through the Nilong, Comunima told you don't sweat her don't will, Piantemi. Potionly, Tamaya Jadi. Lodelin, Nanne Yamika Manhoye, Toswella Kane, Sabang Talady. Inipi, Yama Hagomani, a poem, Pajisa Yamia, a Tashin, the Tanjaya Chimpilady. Todumiare, Gosome Winne, Gosang about Winpiga, Naya Salon, Lubio Jimiale Piwe, Pawat the Hara, Lubio Sandrin, Naya Sonsi Pijarodi. Pyojin Dima, Luha, a Tashurajin to Dole, can Jobe Madu Chimbe. Go Sonne go sign, long and to be a Joshi Bonjimadu. Go Soga, the Nico, Pajiganga Gala, Bomayani Yavi. A Tashu Changa, a Simbi Dole, go sign at the Nagala Dayama the Pin. A Simbebe, Gomanima, Jajan Dolly Miani Libi. Toja, ye long longa, Dapiti. But tomorrow, day out, hey, go can a daka, day out, hey, jigwaddy. Now by, do nebawadu, mamba miapido, then shwejido, shunoro nes omiga, sign my dog jaddy. Sign my dog in it, wazaro, desaro nip, bouncing me dwabi, dog long dog wangi miapwebi, bagwe dancing mia, bong manolo, penny pidoddy. To bagwe mua, down nija sign ma, bagwea, the Vietnamishi. The higher lubio sang e, go sign it higher, I can't hear. To osu jinne, liar pakwe dog car. Galia, chewing gamma, paya de adama, go soba, bagwe la rodi. Le pay, my wigamma, go so, yesimia nap, yeswapin. Mimia go, dido lamedi. Why, mimbisan badilla. Pare go so. Ah, to wadi. Nga eche murune, besan me la lugua. Inside her like, nga sang yama bien bime. Ha, yawa eh, timene geno dibame. He he, nga gang yi shani etine. So waro, maniga ma, inga tabo like dali. Phone le, techa ma di eh. Hola, parele. Ha, now so made eh. Eh? Mada lo la pay, la cha baby. Mimi at the gong you dog car, Pacan Bian Chai, Pinta Baba Chamidi. Go so garo, Madao Pay, Bian Biam Lu Pinidi. A Piro Mamale, Shango Ma Lo Shara, Tita Car now so may look, Jano Bada, some Pierbi Dava. Janta Nironga Ma Hodi. A cool, Jan Bilo, Lo Shame Sugama, Gong Jasa Yagan, Nasala Bobi Niare, a Piro Ule, Anna Lava Vigusoya. Tane, Mim Hotelo, I shout high a Gomania. A sank say out him, mean balarisu. How dare? Who do ya shout out? Say out, baby, can yare. Eight him, geno bari. A sank gala da lama, geno, aye, be a load of queen yari, bildware. Hm, palule. But her mother ya got dancing in a mina with the yin. Can I chut her do me mango, bien shara, need a work on dualu. Yaman nesema, no met, sang a met he dware. Today I am ma, come near the tree mao, say ma malo, yo de mabu, kayujo mabu milo, the mamma maya laibu. Today I am ma jaro, come near yon water de ligane, a candy water de liga, mavi de milo. Ha, taro milo de gua. Tano malon bao, candy agua, nene londa. Tano mien manga, kaboga, sim marin, ludo kayabi, manchu gona, nanabo ma, kaime jamaroi, mamba malauli. A nigga, go money young legao, shamadrido loo. Long up, peu maguebe pituari. E tabaro, a nigga, legao shamadria, a sao, blulubian arale. How dare, genole, eri jesu shingo, since anida. Yele, yen wuchin like that go soya. Not how yai at the neve, come me, bian pioyarin, ti make a lega, at the say la way she may. Sing along, gummy, yoe, chacho la la li de gabia. A yell lemon, eh? Ye lonely galle larry, not necessarily net, na can papa be billy. Hey, hey, why? Doro, me ha, tape a machine, ya? Me, me alone, me made, hurry up, little pinna, my leg. Oh, go so galle, piovi, la paying on daddy. Be ma,
ဒါကကျွန်တော်တို့လိုအမြင်အာရုံနဲ့သူတွေရဲ့အနည်းဆက်ဆုံးမှန်ကန်တဲ့ခံမှန်းချက်ပဲကိုစောရဖြစ်နိုင်ချေကိုပြောပြမယ်လူဟာအသက်အရွယ်အပိုင်းခြားနဲ့ဘဝအတွေ့ကြုံပေါ်မူတည်ပြီးအပြောဆိုကြတယ်ကျွန်တော်ကိုကူညီဖို့ပြောတဲ့စကားကအသက်အစိတ်30လောက်ရှိတဲ့သူတွေပြောနိုင်တဲ့စကားဆိုတာညှင်းစရာဘူးမရှိဘူးပြီးတော့စိတ်နှလုံးကောင်းမရှိဘဲနဲ့တော့ကျွန်တော်ကိုကူညီစရာအကြောင်းမရှိဘူးမဟုတ်လားစိတ်ကောင်းရှိတဲ့လူတွေရုပ်ရည်ချောမော်တာများတယ်။ရုပ်ချောပြီးစိတ်ပုတ်တဲ့သူနဲ့ရုပ်ဆိုးပြီးစိတ်ကောင်းရှိတာလူနည်းစုပဲ။အယက်မြင့်နေဆိုတာသူ့ရဲ့စကားသံကကျွန်တော်နှစ်ရွက်လောက်မှပေါ်လာတာ။နောက်တစ်ခုကအတန်ရဲ့အနှိမ့်အမြင့်မှန်တဲ့အတန်ဝါရာမျိုးပြတာမျိုးမရှိပဲပကတိကြည်စင်ပြီးစကလုံးကိုလိန်ကွဲအောင်အဖြတ်အတောက်တိကျမှန်ကန်တဲ့အတွက်ဖြောင့်စင်းတဲ့နှာရန်ရဲ့လေအားနဲ့ပါလျာပီရီရဲ့နှခမ်းကိုအမပြူပဲဘလို့မှောက်မပြောနိုင်တာ။ရှာရှာခင်အာဒီနဲ့အတန်အိုးတွေဘလောက်ကောင်းကောင်းနှခမ်းနဲ့နှခေါင်းအပြူမှုမကောင်းရင်မစွန်ဘူးမယုံရင်နှခေါင်းကိုလက်နဲ့ညှစ်ပြီးစကားပြောကြည့်နှခမ်းလွာခြင်းကိုပလတ်စတာကပ်ပြီးစကားပြောကြည့်သိရဲ့ကိုစောကားကိုနောက်ဆေးဘက်ကနေခက်ကြမ်းကြမ်းကုတ်ပြစ်ပြီးလက်ဖက်ရည်ကိုတရှိန်ထိုးမောပြစ်တော်သည်ထို့နောက်အေးဟုတ်ပါပြီရဲ့အဲ့ဒီကျေးဇူးရှင်ကမင်းကိုဘလို့ကူညီလိုက်တာလဲမြင်မင်းလေအားကြမခံလက်ဖက်ရည်အကုန်အစင်တောက်ပြီးမှကျွန်တော်အချိုးအချောင်းပြောပြတော့ကျွန်တော်ကိုသူ့ကားနဲ့တင်ခေါ်သွားပြီး activation မျက်မှန်ဆိုင်အောင်လိုက်ပို့ပေးတယ်လေအဲ့ဒီမှာမျက်မှန်ဆန်းသက်ပေးပြီးမျက်မှန်မှာအစ်စ်လုပ်ပေးသွားတယ်ပြောလဲပြောသွားတယ်သူ့လိုလုပ်တာတဲ့ဟုတ်လားဖယ်ဆိုးလို့လေဒါနဲ့မင်းမျက်မှန်ရသွားပြီးသူ့ကိုမမြင်လိုက်ဘူးလားကျွန်တော်မျက်မှန်ဆောက်ယူနေတော့သူကကြာတဲ့ငွေရှင်းပြီးပြန်သွားတယ်လေဗျာအဲ့ဒါကြောင့်ကိုစောမင်းဝေစိတ်ထဲနားထောင်ရသမျှတိတ်ပြီးဘဝင်မကြတော့လေညမင်းဤအားနဲ့ချက်အားငဲ့ညာကထိုကိစ္စအားဆက်မမေးဖြစ်တော့ချေသို့သောညမင်းကထိုများနှင့်အားရခြင်းနဲ့မှုမရှိပဲဆက်ပြောခြင်းပုံရသည်ထို့ကြောင့်ကိုစောမင်းဝေကရှင်းလိုက်တော့ကွာပြန်ကြရအောင်တေချာရာကနေရာမရွေ့ပဲစောင့်နေတဲ့အချစ်သားလျင်အစ်စ်ဖြစ်သည်အပိုင်းနှစ်တပေါင်းလိုက်ရသည်သည်ဆာလုံးရေ2000ခန့်ရှိသောပေပါ project တစ်ခုလုပ်ဖို့ပြင်ဆင်နေသဖြင့်ရဲကုန်မျိုးကြီးချွေးပြန်လာသွားသည်ထိုကာလအတွင်းဂိတ်ဝင်ဂိတ်ထွက်လောက်သာအေကုတ်ဖွင့်တတ်သောဘတ်စကားကြီးများခဲအီးစင်တစ်လျှောက်လုံးဘရင်းပေါင်များခက်ကြဲကြဲဖွင့်ထား၍သာတော်တော်သည်ထို့တိုင်ဒီနေ့အလုတ်တစ်ခုအတွက်လူတွေ့သွားဖို့ထွက်လာသောမြမင်းတယောက်အပူငွေ့များဖြင့်ချွေးတိတိကျနေလေသည်လက်မှတ်မပေးလူပိုတင်လျင်ကျိန်တန်းထန်းငွေ၂ရက်ခံရမည်ကိုတီလျက်နှင့်ကြံ့ညံ့နေအောင်တင်လာသော200ကားပေါ်မှမြမင်းခွေးတိုးဝက်ဝင်ဆင်းလာရသည်ဟူးအခုမှပဲအသက်ရှူနိုင်တော့တယ်အာဆက်တဲဟအာလာလာနှစ်ဖူးပေါ်မှစီးကြလာသောချွေးပေါက်ကမျက်လုံးထောင်မှတဆင့်စိတ်ငါဝင်သွားသဖြင့်မြမင်းရှုံ့မဲ့ညီးသွားကမျက်မှန်ချွတ်ပြီးလက်ခုံနှင့်ပုတ်သက်ပြစ်လိုက်သည်အာကျွတ်ကျွတ်လက်ခုံကချွင်းနေပါပေါင်းဆက်ပြီးပိုဆိုးသွားသဖြင့်ဖယ်လက်ကမျက်မှန်ကိုညာလက်ပြောင်းကင်ပြီးဖယ်လက်ကတီရှပ်အောင်နာဆောက်အမကားဆောင်နေသောသားမီးနှစ်ယောက်ဘတ်စကားတစီရောက်လာ၍ကိုထုတ်ကိုဆွဲပြေးတဲ့နှင့်သူ့လက်ထဲရမျက်မှန်ခိုင်းကအထုတ်လက်ကင်ကျိုးနှင့်ညီကပါသွားသည်ဟာဟေ့ဟေ့အမှန်တော့သူစောင့်ဆွဲထားလျင်ပါစရာအကြောင်းမရှိသို့သောဂိုင်းကျိုးမှာဆို၍လွတ်ပေးလိုက်ခါပိုဆိုးသွားတယ်ပါသွားသောမျက်မှန်ကအထုတ်ပေါ်မှာအငြိမ်မနေပဲကားပေါ်ရောက်မှပြုတ်ကျသွားသည်ထောင်နောက်ကလိုက်လာသောခရီးတွေကတက်နေထားခဲ့သည်ထိုအချိန်နေသည့်မြင်းမမြင်တော့လဲအဆအဆုံးမြင်လိုက်သည့်ကတ်စပယ်ယာကစိတ်မကောင်းကြီးစွာဖြင့်ဝဲဆောင်နေသောမျက်မှန်ကိုင်းနှင့်ထွက်ကြနေသောမှန်နှစ်ချက်အားကောက်ယူကဗစက်အဟောင်းသားဖြစ်နေသည့်မြင်းမင်းလက်ထဲပြန်ထည့်ပေးခဲ့၏။ကားလည်းထွက်သွားလေတော့၏။မြင်းမင်းတယောက်ဆက်ဖြင်းနေသောမျက်လုံးတွေကိုအာယူဖွင့်ကြည့်သည့်တိုင်ငကိုကဝါတာတာမြင်ကွေးများဝါတာတာကြီးများသာမြင်နေရသဖြင့်လက်ထဲကကျွတ်ထွက်နေသောမှန်ချက်ကိုမျက်လုံးရှည်မှထားကကြည့်လိုက်သည်ဘသူ့ကိုဒေါသထွက်ရမှန်းမသိသောစိတ်ကိုလည်းအစင်မပြေသောမြင်နိုင်စွမ်းလေးကြောင့်ဒေါသကိုမျက်မှန်ခိုင်းတွင်နှင့်အတူခဏခေါက်ထားပြီးဘောင်းမီအိတ်ထဲထိုးထည့်ကမျက်မှန်ဝိုင်းလေးနှောင်းအိုင်းအားတစ်ဖက်စီကန်၍မျက်လုံးရှည်မှထားကြည့်သည်တိတ်မဆူလှဘာပဲဖြစ်ဖြစ်ရှေ့မြင်ခွင်းကိုဒီနည်းနဲ့ကြည့်မြင်ခွင့်ရနေသေးတာကကကန်နေနေကောင်းနေသေးသဖြင့်လက်မနှင့်လက်ညှိုးကိုထိကွင်းကွင်းဝိုင်းကထိုးလက်ကွင်းထဲမျက်မှန်ထည့်၍မျက်လုံးရှင်းမှထားရင်ဖြည်းဖြည်းနဲ့မှန်မှန်ရှောက်လာခဲ့ပါသည်ငါနဲ့ကွာဒုက္ခိတပြဆွဲဖြစ်ရတယ်လို့
ဒီပုံစံနဲ့ဒီနေ့လူတွေသွားဖို့ဆိုတာဘလုံးမှမဖြစ်နိုင်တော့ကြောင်းတွေးမိခါခောက်ထားသောဒေါသများရင်ထဲရောက်ခါရင်တစ်ခုလုံးပေါက်ထွက်တော့မတက်ခံစားလာရသည်ပို၍ဆိုးသည်မှာမျက်မှန်ဆိုင်တွေ့လို့တွေ့ညာဟိုဒီရှာဖွေရင်သူ၏ညာဘက်ရှိမြင်းညီထက်အခန်း၏မှန်တကားချက်ထဲသူ့ကိုယ်သူပြန်မြင်လိုက်ရကအတော့ကိုစိတ်ဆင်းရဲသွားခြင်းပဲဆော့ဆော့ကလူထူပိုနေသောစိတ်ထောသာစိတ်နှင့်သတိမထားမီယခုတော့ကိုယ့်လက်ကိုမျက်မှန်ခိုင်းလုပ်ပြီးလမ်းလျှောက်နေရသောသူ့ဖြစ်ကိုမြင်ကတွေးကရှက်သွားသည်ဒုက္ခပဲကွာလူတွေကတော့ငါ့ကိုအယူလို့ထင်တော့မယ်အလွန်ကိုယ့်ရောက ਾਇ ရနိုင်သောမြမင်းဖြစ်ကမြင်သူတိုင်းမအောက်အီးနိုင်ပဲရည်စရာလိုဖြစ်နေ၍ shopping mall တစ်ခုမှထွက်လာသောနိုတီလဲအံ့ဩသလိုကြည့်မိကယူမိသည်ဟုတ်တော့ကိုဝါဤဘလို့ဖြစ်တာလဲခိခိမြမင်းတို့သဟာရဆောင်နှင့်နိုတီတို့အိမ်ချံကတလန်းနေဖြစ်ကနိုတီမိခင်ဖွင့်လာသောစတိုးဆိုင်လေးမှာမြမင်းမကြခဏဖုံးလာဆက်နေကြအဖောက်တယ်လေးဖြစ်ပြီးရင်းနှီးနေကြခြင်းဖြစ်ပါသည်ထိုအခိုက်မှာပင်သူမလက်ထဲကပက်ဆန်အေအားနောက်ကနေဇက်ခနဲဆွဲယူသွား၍ခြာခနဲလှည့်ကြည့်လိုက်တော့အလွန်သားနာထဲဝါသောအမျိုးသမီးတရားယူကြောပြင်သားမြင်ရကပူထူထုံအကာသွားသည်သူမပက်ဆန်အိတ်ကိုဆွဲယူသွားသူမှာထိုအမျိုးသမီးမှလွဲ၍အချားမရှိရသေးကြတယ်သို့သောသူမမအော်ရင်မပြောရဲတော့အောင်ထိုမျိုးသမီးဤကိုရံကိုဝါကတောက်ပလွန်လာ၏မျက်နှာကိုမမြင်လိုက်ရတော့လဲအသက်အရွယ်ကသူမနှင့်တိတ်ကွာလာမည်မထင်အသားဖြူဖြူအရဲမြင့်မြင့်နှင့်စကတ်တော်တော်ဝတ်ပြီးသူမဤခန္ဓာကိုယ်နှင့်ပေါန်နံတွေလျာကြကြနနလှလှပပလေးပေါ်ပြနေကရိုးရရာဖြင့်ခွာချွန်ဖနက်လေးနှင့် shopping mall ရှိမျက်နှာစာလှေကားထင်များပေါ်တလန်းတက်သွားတိုင်းဖြောင်းထားသောသပင်တူတူအုံအုံလေးခါရဲမှုနေခန္ဓာကိုယ်လေးရိမ့်ရွယ်မှုကစီးချက်ကြကြကနေသည်လားဖះဖះဒီမိမ့်မဒီမိမ့်မအလစ်တုံးမှဟုတ်တယ်ဒူတီမှင်သက်မိနေရမှသတိဝင်လာပြီးနောက်ကနေတက်လိုက်ရန်ဟန်ပြင်တော်လဲရှေ့မျိုးသမီးဤမိမကန်အိတ်ကိုတွဲလဲချရာတော်လက်မှဆယ်ခွင်းလောက်ဤကြနေသောရွှေလက်ကောက်ကြီးများကိုကြည့်ပြီးတွန့်ငါသွားသည်ဒုက္ခပဲငါဘလို့လုံးရမလဲမဟုတ်ခဲ့ရင်ပြည့်တနာအိုးသူပဲဖြစ်ရမယ်ထိုက်တိုက်ဆိုင်ဆိုင်မင်းထိုအချိန်နေအလုံးကိုမြင်မင်းလှမ်းမြင်လိုက်သည်ညင်နာမှရှင်းရှင်းဟိုမင်းကလေးဝှထားဆားရတာကလည်းစမကြကြနဲ့လောက်ပုံများကြည်စမ်းပါဦးအတော်လက်ရဲစရဲနိုင်နေမိမသူကြော်သွားလို့တော့မဖြစ်နိုတီကလမ်းထဲကဖုံးဆက်နေကြဆိုင်ကအတိမင်းကလေးထို့ကြောင့်ညမင်းမနေတာတော့ပဲလက်နှစ်ကွင်းကြည့်ရသောမျက်မှန်နှင့်အပြေးရောက်ခါသွားသည်နိုတီအဲ့ဒါနင့်အတိလားမဟုတ်ဘူးကိုဝါဤကျမပက်ဆန်အိတ်ကိုအလစ်တုပ်သွားတာဟာအဲ့ဒါငြင်းနေရလားလာလိုက်မယ်ဟုတ်လောက်ပါအောင်ကိုဝါဤရဲ့မြမင်းလှမ်းကြည့်လိုက်တော့လှုပ်ချသွားသောအတုတ်သမားကိုမတွေ့ရတော့ပြီ shopping mall အဆောက်အုံနဲ့ဝင်ရောက်သွားပြီဖြစ်၍သူတို့နှစ်ယောက်ခက်တုတ်တုတ်ပြန်တက်ခါလိုက်ကြသည်နင်မှတ်မိရဲ့မဟုတ်လားအဝတ်အစားနဲ့ပုံစံမမှတ်မိရမျက်နှာကိုမမြင်ရဘူးရရဲငါလဲမျက်နှာကိုတိတိချာချာမမြင်လိုက်ရပေမဲ့ပုံစံကိုကောက်ကောက်မှတ်မိရတို့နှစ်အဆောက်အုံမြင်ကြီးတစ်ထဲဝင်ရောက်ခါရှာကြသည်နေလေခင်အချိန်ဖြစ်၍ဈေးဝယ်သူတိတ်မများတော့လေကြက်ပြက်များပြားသောအယောင်ကောက်တောင်များနှင့်ဈေးပတ်သူဈေးဝယ်သူအချို့ရှိနေပြန်သဖြင့်ရှာရတာထင်သလောက်မလွယ်ပြီးတော့တတရထက်အထိဆက်လေကားများနှင့်အလွယ်တကူတက်ရောက်နိုင်သဖြင့်မရှင်းမရှင်းသောမြင်ကွင်းနှင့်အပြူပြဲပင်ရှာဖွေကြရသည်ပြဿနာကမြင်မင်း၏လက်ကွင်းမျက်မှန်ကြီးပင်ဖေးသို့ကားထွက်နေသောထရောင်းနှစ်ဖက်ကလူချင်းပုတ်တီကက်ဆောင်ရသောနေရာမျိုးမှာတူတူတိုက်တိုက်ဖြစ်ကုန်၍တောင်းမှန်ရတာအလုတ်တစ်ခုဖြစ်နေကခရီးမတွင်လားအာသိပါပြီဟာ sorry ပါဗျာဘာ sorry လဲရှင်ရှင်တောင်ကကျမရဲ့ဘယ်နေရာကိုရောက်သွားလဲရှင်နားမလည်ဘူးလားနားလည်ပါတယ်ဗျာနေရာအမှန်ရောက်သွားလို့တေချာကိုတောင်းမှန်တာပါဗျာကျင့်တတ်ပါထို့သောပြေးပြေးလွှားလွှားတောင်းမှန်ရင်းနှင့်ပင်အပေါ်ထက်အောက်ထက်နှံ့ငါသွားသည်ဒိုတီလဲလက်နှင့်ကွင်းမိကြည့်ရသောမျက်မှန်နှင့်မျက်မင်းကိုအာဏာနေသဖြင့်မထူးတော့ပါဘူးကိုဝါကြီးရဲ့ပက်ဆန်က3000လောက်ပဲပါတာပါဟာ3000ကနည်းလို့လားလာဟနောက်တစ်မျိုးစီစဉ်ကြည့်မယ်ပြောပြီးမြင်မင်းကပဲဥဆောင်ကလုံထော်ရဲ့ယူနီဖောင်းဝတ်ထားသောဦးလေးကြီးရှိရောက်သွားသည်ဦးလေးဟေးကျွန်တော်တို့တခုလောက်ကူညီပါလားဗျာလုံထော်ရဲ့ဦးလေးကြီးကမြင်မင်းပုံစံကိုထူးဆန်းသလိုကြည့်ပြီးအေးပြောကျွန်တော်အမျိုးသမီးတစ်ယောက်လောက်ကူပြီးရှာပေးပါလားအာဒါတော့မဖြစ်ဘူးကွာငါမရှာတတ်လို့ခုချိန်ထိလူပြိုကြီးဖြစ်နေရ
เออเอ็ดเดิลไม่เข้าผู้อุลีจะน่าเปล่าละเล็กเต่าเด็กมีดมีอยู่เปล่าละที่แท้มาเปล่าตัวเห็นเบรองอะไรซ้อๆกันเนี่ยมีมิงก์พี่เปียกูเปล่าเปล่าไปลูกบงสันเนี่ยเอาไว้ซาเซียนบ่มาเปล่าเปล่าอะไรแต่เพียงเข้าไปมีเปล่าละตีชาเนาะตีชาบาร์เรียจะน่าตีชาชามีนายาละมีมีน่าส่วนไม่ตีชาบุกว่า พี่ฟ้าพี่รู้เลยไม่บอกฉันไม่เป็นจริงเลยที่เราไม่ยินจีมยามเลยโทรคานูดีก็จะมาเกี่ยวกับฉันมาจะมาเอโก้เลสเวลาร์ตีชาวบาร์เรอุลีเอโอเคโอเคไม่สนใจเดี๋ยวใช่ตู้บอกฉันเนาะไม่ตีชาวสุราลังเย่เลยเก๋เก๋ขนาดนี้ทุนาอุลีย่าตู้ข้ามาเชิดชาโตหลังชาวสกับเบลซ่าอาพิวกาลงจอมีฐานะตัวสี่ยิงแค่เลยรอดีไม่รู้เบ้มาไม่ตัวเนี่ยที่มาเวขนาดสั่ง ตัวกูชาเนบีฮารุทานาก็คิมิเยกว่าคิมรากันนี่จะเซนทีวีแผ่นดาบีโมจิบีชายอเมะคิมราเรียกเลยเนียรันเท่านั้นดีมาชีเอฮารุบอกฉันว่าเอ็มมาปนนี่เลยมีไอเดนลินเนี่ยนี่ชะทั่วตัวเบียบีอุเลย์กูรันไอเดนเท่านี้มีมีมาชาวนานาไลลมีอิบิวโนดีแล้วตัวตรีเบตเพียนทรียากะมีแม่ลูกผู้กุยทายาตัวละกูเซนชากะอันยังพี่เลยดีโทรเข้ามาเป็นอุเลย์ข้า มาเช็ดทาร์ดสกับเบียสมาอัตมีลาตพิ้งอุลัยพ่ออยู่หน้าทางอ่ะโอเคต้องขาลาเบียบีสเปย์เก้เมนูงานอะไรเข้าใจไปหรอด้วยบีเดล่ะด้วยราบอกว่าเพียบีโลลมาเลยอีโตพิ้งแต่เดียร์ทัดดูสั่งเลยกันให้ยาวลาบีลงช่วยทานากันดูอุลัยอุสามุพิ้งวิ่งเข้าใจรอดี อาการในยามาอุลัยพ่อรามมาจากแม่เด็กเป็นเขมิดอลงโซเวสเนพิ้งชาพูนังจางอุสักครั้งคงมีอาในยันเดชะซาทีวีสักครึ่งมีอันนี้เหมือนแม่ยาสวากูดาวน์ในกูเล่าเช้าในชาจางตุ้มียาโรดีทุกครั้งที่ทำใจจะสบายตัวยาวดอกค่ะตัวเช้าพูนิดอลมีอดมียาทั้งกูมาดูเชยทั้งเงี้ยแค่ละมียาโรดีเขาเดาเดาตัวเวตัวเวหนูดีกันเลยตัวมาปงเช้ามันมีหนีวิเขาไปเรื่อยตัวเว ทางเว็บไซต์บอกว่าสบายบอลแล้วยังยังแบบนี้แกที่มาจีจัดท่าตัวเองมาชีดมีอู้ทุกข์ขึ้นอะไรไปเมนูเปล่าตัวเอเบซีปาดละจีเบโนดิโอมีเมนบาร์เยดิจิจิจัดดิมีเมนก็ตัวอีและมีเมนเนตติชาจีเลยดิทุกทุกทุกมือชีจะทำงานเว็บไซต์กูจะแทะเครื่องแบบบูดบูในแค่นี้เซบูดบูเนี่ยพาวล่าซาดิชูดูดะทั่ว พี่อ๋อมีอะไรกันอีกเดี๋ยวเห็นจะมาเป็นเสียงไม่รู้ที่จะทำในเดลี่รีก้าจะมาเป็นเสียงไหมรู้ดีสักขนาดจะทำในตัวมีอะไรมีอาเปียงไรบีเมื่อหาได้ลงนี่ละถ้ามาไม่หกคุณยายด่าละกูดีจะทำในเว็บเดลี่รีก้าจะนายงั้นเราต้องมุดเท่าไรเลยโอ้จะมาเอ็งอยู่ไรเป็นเสียงจะมาไม่มีอาบอกามีกูเลยพี่แกเรียกประกามาแผงอ่ะเท่าไรเป็นเสียงไหมกูก็รอ ประสานนั่นเป็นกูไม่มีเอกว่าไม่เอาไม่มีละมีอดมีทุกสกัดคนนี้เนี่ยโนดีอันนี้คนนี้พิจารณาดีทุนเอาทายในตอนมีอดมีก็จะทำในใจว่ากูน่าอยู่ลายบีจะเอาชีพกูอ่ะจะอยู่แต่ตีกันบีก็ประสานนั่นเป็นอ่ะอาเขียนนี่นั่นเป็นกูสงสัยว่าอยู่เปล่าเลยรอดีเกที่ได้ส่วนเนาะที่เป็นก็ลีบันเปล่าก็ใครรู้เนี่ยบีไม่รู้พามีเปล่าไหนมาเลยวันแค่ยังเนี่ยเปล่าเสียสักคำชีวิตไป ตัวเดียวมีเงาจีโน่ยามานางเงาบ่หูบังเงาทวีเรเป็นสังกูต้องสวยละนี่บ้างนั่นเสียแล้วชีวะบีแต่ข้ามาเป็นสันนั่นเป็นกูลูกจะบีต้องนำมีมือชีเก็บเอาไปดูมาเลยเจ้าแม่ลูกจะมาดามีมือลูกจะเอาบีที่มีอดมีเงาเจ้าเองชีโลกูลูกจะได้บ่โอ้ถ้าเราจะมาเป็นสังกูบังเงาทวีละลีก้ามีอ่ะคุชีเป็นสันนั่นเป็นอาโลมามีละโอ้ถ้าเราลูกมามาลูละอีบอบีอ่ะ แม่เนี่ยน่าเสียแล้วเชิงเลยด้วยมาขมยามแม่มีได้เวสาวมาหอบผู้ละแกที่อาอุเลโรดูข้าเป็นมีอะไรทำมาไหมฉันรู้ว่ารอที่สาวเรียจะเนียยามาลูกบีเคเรเป็นสังเอโกตัวยาวชาวีแม่มีเนี่ยดีมีนานเหรอแล้วแต่เชิงที่ลูกมาแข่งเอาจูซาบะไหมขมยาขึ้นบิวบ่าว ถ้าก็ร้องว่าสกัดอะไรจะมาไม่เจอหน้าผู้เลยทุกคนเปลี่ยนดาวเหมือนใครมั้ยมีอดมีอาห้องกันในไทยพี่อดเพียงยังไม่เปลี่ยนเลยจีไรดีแต่จะเอาตุลกุญแจมีแผงกูผิวเปลี่ยนกับเปลี่ยนกันมีแต่ชาจีไรพี่มาดาวเหมือนมาเจอหน้าไม่สู้ดาวเหมือนมาไหมถ้าเป็นแม่ที่มาไม่หอบผู้
တဆိုင်ရရဲစခန်းမှာခမ ्या ကို share တောင်းမှာမယ်။ဒီကဦးလေးတို့ကျေးဇူးပြုပြီးရဲစခန်းကိုအကြောင်းကြားပေးပါ။မြမင်းစကားကြောင့်အမျိုးသမီးမျက်နှာလှလှလေးကွက်ခနဲပြက်ခါပြုံးနေသည်။အတော်ပြည့်တဲ့မိမ့်မ။ကဲတော်ပါတော့ဒီကလူကြီးတွေဒုက္ခပေးလို့အမရလို့ရဲဝန်နှန်းတွေပါဒုက္ခပေးအောင်မယ်။ရဲစခန်းသာရောက်ရင်ရှင်တို့နှစ်ယောက်လုံးဖမ်းချုပ်မိလိမ့်မယ်။ရှင်လား။ထို့နောက်ပတ်စံနှင့်သူမပစ္စည်းချို့အားအိတ်ထဲပြန်ထည့်ကာအခန်းထဲမှလှလှပပထွက်ခွာသွားတော်သည်။မြမင်းတို့လည်းတာဝန်ရှိလူကြီးများအားနှုတ်ဆက်တောင်းမှန်ကထွက်လာခဲ့ရသည်။အတော်လေတဲ့မိန်းမပဲနော်ကိုဝါကြီး။ကျမတို့ကတော့ဖတ်အောင်မတဲ့။ဖျားဖျား။အဲ့ဒါဖိတ်နာပါကွာ။ရဲစခန်းဆိုတာအတန်ကြာနေတဲ့ရှင်ဝိရဲ့ရှောင်းလို့ပြီးလစ်တာပဲလေ။ဒီလောက်တော့ဒီလောက်လေတဲ့မိန်းမမျိုးစခန်းကကိုဆိုခါစီနဲ့မှမရှိပဲနေမလားအဲ့ဒါကြောင့်ပြေးရဒီနေ့တော့ကိုဝါကြီးကိုဒုက္ခပေးမိပြီအနာလိုက်တာလောလောဆယ်လက်မြောက်ထားရလို့ငါပခုံးတွေတောင်နာနေပြီငါ့ကိုမျက်မှန်ဆိုင်ကူရှာပေးအောင်ဟာဇလန်းလေးကိုအဆုံးထိနာဆင်ပေးခဲ့တယ်ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင်ပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပါစေဟုဆုမွန်ကောင်းတောင်းမိလိုက်ပါတယ်